အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion League တက်တဲ့အားလုံးမင်္ဂလာပါ Manchester United အသင်းကအခု Reality ဈေးကွက်မှာကွင်းလေတွေကိုအသေးသက်လိုက်နေနေအခုသူတို့ကာလရှည်ကြာပြတ်မှတ်ထားတဲ့ကစားမတစ်ယောက်ကိုပြန်ပြီးတော့လှည့်လာတယ်အဲ့ဒါကတော့ Man United အသင်းကကွင်းလေပိုင်းမှာအပြောင်းအလဲနေတဲ့ Christian Eriksen တို့ Carlo Casemiro ထွက်သွားလိမ့်မယ်လို့ယုံကြည်တဲ့သူကကွင်းလေကစားမတွေကိုစပြီးရှာဖွေနေခြင်းကအခုသူတို့စပြီးတော့ခေါ်ယူဖို့ဂျူပန်တဲ့သူကအသက်29နှစ်အရွယ်ရှိတဲ့ဂျူဗန်တက်စ်ရဲ့ပြင်သစ်ကွင်းလေကစားမ Adrian Rabiot ပါ Rabiot က Manchester United နဲ့အချိန်ကြီးသတင်းထွက်တဲ့ Tottenham Hotspur Arsenal တင်းနေတဲ့အချိန်ကြီးသတင်းထွက်ပြီးတော့ဂျူဗန်တက်စ်မှာလက်ရှိချိန်ထိဆက်နေခဲ့သူဖြစ်တယ် Man United က Carlo Casemiro မတိုင်ခင်မှာ Adrian Rabiot ကိုအရင်ခေါ်ဖို့ဂျူပန်နေဒါ Rabiot နဲ့ပတ်သက်လို့ personal agreement လေးရတယ်ဂျူဗန်တက်စ်ကလည်းသူ့ကိုထွက်ခွာခွင့်ပေးမယ်။အဲဒါကပြောင်းရွှေ့ချင်တော့ပေးစရာမလိုဘူး။အလွတ်ပြောင်းရွှေ့ချင်။ဒါပေမဲ့လည်းအက်ဒရီယန်ရာဘီယိုစ်ရဲ့ပြဿနာကလစာအမတန်များတဲ့ပြဿနာဖြစ်လို့မန်ချက်စတာယူနိုက်တက်ကအက်ဒရီယန်ရာဘီယိုစ်ရဲ့အပြောင်းရွှေ့ကိုမခေါ်တော့ဘဲနဲ့ပေါင်တန်း90နဲ့ကာလိုကက်ဆမီရိုရဲ့အပြောင်းရွှေ့ကိုစတယ်။ဒါပေမဲ့တကယ်တမ်းကျတော့လေကက်ဆမီရိုက World Class Player တယောက်အနေနဲ့ခေါ်ယူခဲ့တာမှန်တာမင်ပဲ။အဲကက်ဆမီရိုကိုယူနိုက်တက်ခေါ်တဲ့ချိန်အသက်30ဗျာ။အဲ့ဒီအချိန်မှာကက်ဆမီရိုရဲ့လစာကတပတ်ကို3သိန်းဝယ်ရှိတယ်။အဲအက်ဒရီယန်ရာဘီယိုစ်ကတပတ်ကို2သိန်း8000လောက်တောင်းခဲ့တယ်။ယူနိုက်တက်ကရာဘီယိုစ်ရဲ့အပြောင်းရွှေ့ကိုငင်းပြီးတော့ကာလိုကက်ဆမီရိုဘက်ကိုလှည့်တယ်။အခုမန်ချက်စတာယူနိုက်တက်ကကာလိုကက်ဆမီရိုရောခရစ်ယန်အက်ရီဆင်နှစ်ယောက်စုံကိုရောင်းပြီးတော့မှအဲ့နေရာမှာရာဘီယိုစ်အစားထိုးခြင်းတကယ်လို့ရာဘီယိုစ်တယောက်တည်းမဟုတ်သူတို့ကဂျွန်နာဗက်စ်ကိုပါလိုချင်တာ။ဘန်ဖီကာရဲ့ပေါ်တူဂီလူငယ်ကွင်းလင်ကစားမကလူတိုင်းကြိုက်တယ်ကစားမခတ္တာကသူ့ရဲ့ပြောင်းရွှေ့ရေးကခေါင်ခိုက်နေတာမန်ယူနိုက်တက်ကပေါင50တန်းယူရိုတန်း60နဲ့ဂျာမန်နဲ့ဆိုတဲ့သတင်းတွေတက်လာခဲ့ပြီးတဲ့အချိန်မှာလီဗာပူးကလည်းဒီတစ်ပတ်အတွင်းမှာဒီကစားမနဲ့ဆွေးနွေးနိုင်ဖို့ရှိတဲ့အခြေအနေကြောင်းတွေပေါ်ပြပြီးတဲ့အချိန်မှာကစားမရဲ့တိုင်ကြီးကပါရစ်စိန့်ဂျာမင်ကလည်းလိုက်အကုန်လိုက်တဲ့အခါမှာသူ့ရဲ့ယိုကြီးစာချုပ်တန်း120တိဖြစ်သွားတယ်ဆိုတော့ယူနိုက်တက်ကယူရိုတန်း60ပေါင50တန်းဆိုတာကတဝက်လောက်ပဲရှိတော့ပြောင်းရွှေ့တာခတ်တယ်ဆိုတော့ Man United ကအခုလောလောဆယ်ဖြစ်နိုင်ကြည်လဲရှိတယ်ပြောင်းရွှေ့ကြည်လဲတပြားတစ်ချက်မှလည်းမကုန်နဲ့ Rabiot ကိုချင်းကပ်လာတယ်ဆိုတော့ Rabiot ကအခုလက်ရှိအနေထားရ Manchester United က Adrian Rabiot ကို3နှစ်စာချုပ်တစ်နှစ်ကို Euro 9တန်း plus အခြားခံစားခွင့်တွေအားလုံးနဲ့ကမ်းလှမ်းထားတယ်ဆိုတော့ Rabiot ရဲ့လောက်လောက်ခလာစားကတစ်နှစ်ကို9တန်းနီးပါးရှိတယ် Juventus ကအဓိကသူ့ကို Thiago Motta ကအစောပိုင်းတော့ကနည်းနည်းစာချုပ်နဲ့တက်တန်းထပ်တော့လုပ်တယ်ဒါပေမဲ့ Rabiot ကအမိခင်လည်းဖြစ်တယ်အေဂျင့်လည်းဖြစ်တယ်သူကလာတာတွေရိုက်တောင်းနေတာလာတာတွေအစမတန်တောင်းတော့ဂျူဗန်တက်စ်ကโอเคအဲဆိုလဲငါတို့မခေါ်တော့ဘူးတက်တန်းမတိုးတော့ဘူးထွက်ခွာခွင့်ပေးမယ်ငါတို့တခြား option တစ်ခုပဲကြည့်မယ်ဆိုတဲ့ပုံစံဖြစ်လာတယ်ဒါပေမဲ့ Rabiot ကအီတလီမှာဆက်နေခြင်းနဲ့ဒါပေမဲ့လာစာတာတိုးပေးမယ်ဆိုရင်ဂျူဗန်တက်စ်မှာနေဖို့အသိဒါပေမဲ့လည်းခတ်တာကဂျူဗန်တက်စ်ကလည်းသူတောင်းထားတဲ့ကိန်းဂဏန်းကိုမပေးချင်ဘူး Manchester United ကလည်း Adrian Rabiot ကိုအများကြီးပေးတာတော့လည်းမဟုတ်ဘူးယူရို9တန်းနဲ့အခြားခံစားခွင့်တွေအပါအဝင်ဒါအနည်းဆုံးတော့10တန်းနဲ့10တန်းကြားလို့ရှိမယ်ဒါပေမဲ့တကယ်တမ်းကုန်ကြမှာကယူနိုက်တက်ကသူ့ကိုခေါ်မယ်ဆိုရင်အလွတ်ပြောင်းရွှေ့ခြင်းဖြစ်တဲ့အတွက်ကြောင့်လက်မှတ်ထိုးကြီးကအနည်းဆုံး10တန်းနဲ့10တန်းကြားလို့ပေးရမယ်။ဒါကြောင့်လည်းဆိုတာမန် average player တယောက်တော့မှအလွတ်ပြောင်းရွှေ့ခြင်းနဲ့ပြောင်းရင်ဘယ်အသင်းကိုမဆိုအနည်းဆုံး5တန်းပေးရတယ်ဝယ်တဲ့အသင်းတွေဥပမာ Chelsea ဆိုရင် Tosin Adebayo ကိုခေါ်တဲ့အခါမှာဖူလန်ကလည်းအလွတ်နဲ့ခေါ်တော့ကျွန်တော်တို့မှဖော်ပြထားခြင်းမရှိဘူးဆိုမှတကယ်တော့နောက်ဆက်နောက်ကွယ်မှာတို့မှပြောင်းရွှေ့ခြင်းမပေးရတဲ့သူကြောင့် bonus ဆိုတာအမြဲတမ်းပေးတယ် signing bonus ဥပမာ Kylian Mbappe ဆိုရင် Real Madrid အသင်းကသူ့ကို180,000လောက်ပေးတာအဲအဲ့လိုမျိုး bonus မျိုးကို Juventus ကိုလည်းကစားမကရလိမ့်မယ် Manchester United က Adrian Rabiot ကို3နှစ်စာချုပ်တစ်နှစ်ကို Euro 9တန်းခံစားခွင့်ပါဝင်10တန်းပါဝင်ခြင်းတော့ရှိပြီးတော့လို့ဒီ signing bonus ကတော့အနည်းဆုံးသူ့ရဲ့တန်ကြီးကတော့10တန်း15တန်းပေးရပါမယ်စတဲ့နောက်တော့အနေဆုံးပေးရနိုင်တယ် United ကအခု John Navas ရဲ့အခြေအနေကိုကြိုးပမ်းနေစေဖြစ်ပေမဲ့ Adrian Rabiot ကတော့ option တစ်ခုအနေနဲ့သူတို့ဘက်ကစပြီးတော့ခေါ်ယူဖို့ကမ်းလှမ်းနေ Navas ရော Rabiot ဆိုနှစ်ယောက်လည်းဖြစ်ကောင်းဖြစ်နိုင်တယ်တကယ်လို့အဲ့နှစ်ယောက်ဆုံးဆိုရင်တော့ Christian Eriksen ရောတစ်ဖက်ကဒီ Casemiro နှစ်ယောက်ဆုံးထွက်သွားနိုင်တယ်မဟုတ်ဘူးတစ်ယောက်တည်းပဲထွက်မယ်ဆိုရင်တော့ Rabiot ကိုပို့ဦးတည်တယ်ဘာလို့ဆိုတော့ Navas က120လောက်ထိဖြစ်နေလို့ဒါ Man United ကRabiot ကိုတကြောပြန်ကြိုးပမ်းလာတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်